ကမ္ဘာကကြည့်ကြကျွန်တော်အောင်သူပါဒီခုပြီးရမယ့်တိုင်ကြားရေးညနေပိုင်းထိနောက်ဆုံးရရှိထားတဲ့မြန်မာတရဲကမ္ဘာတရဲနဲ့အာကစားတရဲတွေကိုတင်ဆက်ပေးပါပါလာမယ့်တရဲတစ်ပတ်မှာတေဟူတမရာကလက်ခံကျင်းမာဖို့မျှော်မှန်းထားတဲ့ဒေတာတွင်းထိပ်တိအစည်းအဝေးကိုမြန်မာစစ်ခေါင်းဆောင်ကိုတယောက်ခွင့်ပြုတ်ဖို့အတွက်အရှိတော်အာရှနိုင်ငံတွေကိုတေဟူတန်တမန်ကလှုံ့ဆော်ခဲ့ပြီးမြဲကန့်ကွက်တာတွေပြင်းပြင်းထန်ထန်လှုပ်တာတွေနဲ့တွဲခဲ့တယ်လို့တန်တမန်တရဲအရင်မြစ်တွေကကြားရရင်းနေမှာပြောစုပါတယ် မြန်မာနိုင်ငံမှာနိုင်ငံရေးအကျဉ်းတင်းတဲ့ဒီမိုကရေစီဖိနှိပ်မှုတွေကြောင်းတုံလုံးခြောက်ခြားနေတဲ့အာဆီယံအဖွဲ့ဝင်နိုင်ငံအများပြားဟာမြန်မာအာဏာသိမ်းအဖွဲကိုအာဆီယံအစည်းအဝေးတွေကနေဖိတ်ထုတ်ခြင်းအဖြစ်မြန်မာစစ်ဘုချုပ်တွေကိုပြားပြပေးဖို့ကြိုးပမ်းခဲ့ကြတာပါအာဆီယံရဲ့ဆက်ဆက်အစည်းအဝေးတွေမှာမြန်မာနေရလှစ်လက်နေတာကိုမြန်မာနိုင်ငံကနိုင်ငံရေးမဟုတ်တဲ့ပုံကူတွေကိုတက်ရောက်ခိုင်းတဲ့လေအာဆီယံခေါင်းဆောင်တွေကပြောပါတယ်အင်ဒိုနီးရှားတန်အမ်မက်ကဉာဏ်ပညာကိုအခြေခံပြီးနိုင်ငံရေးနေဘယ်ကမဟုတ်တဲ့ပုံကူမျိုးကို စစ်တည်နေလို့သူရဲ့ရည်တည်ချက်ကိုအတိအကျပြောဆို ware မြန်မာနိုင်ငံမှာဒီမိုကရေစီစနစ်ပြောင်းလဲထူထောင်ရေးမပြီးမချင်းနိုင်ငံရေးအဆင့်မှာကိုစားပြုဖို့မဖြစ်နိုင်ဘူးလို့အင်ဒိုနီးရှားနိုင်ငံကြ ాయ ေးဝန်ကြီးကပြောပါရယ်စင်ကာပူ၊ရုနိုက်၊ဗီယက်နမ်တို့ကချက်ချင်းမှတ်ချက်ပေးဖို့ညှင်းဆိုးခဲ့တာပါထွက်ချက်ပေးဖို့တောင်းဆိုချက်တွေကိုတရုတ်နိုင်ငံကြ ాయ ေးဝန်ကြီးကချက်ချင်းမတုံ့ပြန်သေးပေမဲ့မြန်မာနိုင်ငံမှာရှိနေတဲ့ပါတီအားလုံးကိုနိုင်ငံရေးအရာပြည်လဲမှုရရှိအောင်တရုတ်ကထောက်ခံခဲ့ပြီး တင်မ in ြှောက um ်မှုပြန်လဲရရှိစေဖို့ ਨੇ ဒီမိုကရေစီအသွင်ကူးပြောင်းရေးပြန်လဲစတင်ဖို့အတူတကွာလှုပ်ဆောင်နေကြောင်းပြောဆိုခွင့်ရှိသူကအင်ဂါရစ်မှာပြောဆိုပါရယ်မြန်မာစစ်အုပ်စုကတော့မှတ်ချက်ပေးဖို့တောင်းဆိုချက်ကိုမတုံ့ပြန်ခဲ့ပါဘူးခင်ဗျာမြို့တော်ဒီမိုကရေစီအခွေးချုပ် NLD လွှတ်တော်အမတ်တွေဖြစ်ဟော့အဆိုတော်လက်ဖြစ်တဲ့ဦးဖြိုးစရာတော်ကို normal 16နှစ်နေလေပိုင်းမှာစစ်ကောင်စီတပ်တွေကဖမ်းဆီးသွားခဲ့တဲ့ဆိုတဲ့သတင်းတွေထွက်ပေါ်ခဲ့ပါရယ် ဥဖျိုးစီရတော်ကိုစေကောင်စီကဖမ်းဆီးသွားခဲ့တယ်လို့ရန်ကုန်တိုင်းစစ်ဒေသနဲ့နှိစတဲ့သူတွေကအတိပြုပြောဆိုမိပေမဲ့ဒီဘူးဘီသတင်းဌာနအနေနဲ့တိကျအတိမပြုနိုင်သေးပါဘူး။မနေ့ကဥဖျိုးစီရတော်ဟာသူ့တက်ရမဲ့အစည်းအဝေးတွေမတက်ခဲ့ဘဲနေ့လယ်ပိုင်းကလေးကအဆက်အသွယ်ပြတ်သွားခဲ့တယ်လို့ဆိုပါတယ်။မနေ့ကဒကုံစိတ်ကမြို့နယ်ရန်သာနှင်းစီအင်ယောက်ကိုလက်နက်ကိုင်စစ်သားတွေအပြည့်တင်လာခဲ့တဲ့စစ်ကားအသေးအစီး20ဝန်းကျင်စစ်ကားအကြီး6စီးနဲ့နေ့နေ့3နိုင် ဝင်ကြပါဝင်ရောက်စီးနှင်းကြပြီ၄ညရုပ်ခွင်းပါပြန်လဲထွက်ခွာသွားတော့ပါအဲ့ဒီထွက်ခွာသွားတဲ့အချိန်မှာခေါင်းစွတ်စွတ်ပြီးဖန်စီခေါ်ဆောင်သွားတဲ့သူတွေရှိတယ်လို့အဲ့ဒီနီနာမနေထိုင်တဲ့သူတယောက်ကပြောပါလေဖန်စီခံကြရတဲ့သူဟာဥဖြိုးစရာတော်လားဒါမှမဟုတ်ဘူးဆိုရင်တခြားသူတယောက်လားဆိုတော့ကိုပြောဖို့ခက်ပါတယ်ရန်ကုန်မှာလှတဲ့လို့ဖြစ်ပွားနေတဲ့ပြစ်ခတ်တိုက်ခတ်မှုတွေအလုံးကိုဥဖြိုးစရာတော်ကခိုင်းစီခဲ့တာဆိုပြီးစစ်ကောင်စီကအမဲလူလူဆွဆွဲထုတ်ပြန်လို့ရှိပြီးအခုဖန်စီမှုနဲ့ပတ်သက်ပြီးတော့စစ်ကောင်စီကထုတ်ပြန်ခြင်းတော့မရှိသေးပါဘူး ဥပျိုးစီရတော်ကိုပြည်သက်တွေကနိုင်ငံရေးအကျဉ်းသားဟောင်းလူငယ်ခေါဆူတော့တယောက်အနေနဲ့တည်ထားကြတာဖြစ်ပြီးသူဟာပြီးခဲ့တဲ့2000စနေကြားပြရေကောက်ပွဲမှာမြူတာဒီမိုကရေစီအခွဲချုပ် NLD ပါတီကိုကိုစားပြူပြီးနေပြည်တော်ပုပ်ပတ်သီရိမြို့နယ်မှာဝင်ရောက်ရှင်းပြရင်ကအနိုင်ရရှိခဲ့ပြီးပြည်တွင်းလွှတ်တော်အမတ်ဖြစ်လာခဲ့တာဖြစ်ပါ रे ခင်ဗျာရောနိုင်ငံမှာအာနာသိန်းကာလာကုလခွဲကြောအကြာမှာအကြက်ဖက်စစ်တည့်ရဲ့ပြခတ်တစ်ချက်မှုကြောင်းအပြည့်အဝတဲ့ကြားဆုံးပြီသူ1295ရောက် ရှိလာပြီလို့နိုင်ငံရေးအကျဉ်းသားအကြီးအကဲကိုကြီးဆောင်းရှောက်ရဲ့အတဲ့ AVP ကထုတ်ပြန်ပါလေဒီစိရင်ဟာပြီးခဲ့တဲ့ဖေဖော်ဝါရီလတရနေ့ကနေ normal session နေသည့် AVP ကကောက်ယူမဲတမ်းပြုစုထားတာဖြစ်ပြီးအမှန်တကယ်ကြာဆုံးတဲ့သူတွေကအခုထပ်ပုံနိုင်တယ်လို့ဖော်ပြပါပါတယ်။နေဥတော်လာရေးကာလအတွင်းပြည်သူ1285ယောက်ဖမ်းဆီးခံခဲ့ရပြီး9390ကတော့လက်ရှိချုပ်တော့ခံထားရဆေဖြစ်ပါတယ်။အဲ့ဒီထဲက296ယောက်ကတော့ထောင်ဒဏ်ချမှတ်ခံထားတာပါဘော။ ပစ်တံကြခံရတဲ့သူတွေကအသက်၃၈နှစ်အောက်ကလေး၂ယောက်အပါအဝင်၂၆ယောက်ကတော့ပစ်တံချမှတ်ခံထားတယ်လို့ဆိုပါတယ်။အမှုခွင့်ခံထားပြီးဖမ်းဝရထုတ်ခံထားတဲ့အတွက်တိတ်ဆောင်နေတဲ့သူအသေးတော်ကတော့၁၉၅၂ယောက်ရှိပြီးသူတို့ထဲကနေမျက်ကွယ်ပစ်တံချမှတ်ခံထားတဲ့သူ၃၉ယောက်အပါအဝင်၁၃၈ယောက်ဟာမျက်ကွယ်ပစ်တံချမှတ်ခံထားပြီးပစ်တံချမှတ်ခံထားတဲ့သူအသေးတော်စုစုပေါင်းကတော့၆၅ယောက်ရှိပြီးဖြစ်ပါတယ်ခင်ဗျာ ရခိုင်ပြည်နယ်ကလုံကြုံရဲ့အခြေအနေတွေဟာစိုးရိမ်ပွဲအနေထားရှိနေပြီဒေသခံလူဦးရေတောင်းတဲ့ချီနေရွှန့်ကွာထပေးသိမ်းရှောင်းနေကြရစေဖြစ်တယ်လို့ကုလသမဂလူသားချင်းစာနာမှုဆိုင်ရာအကျင်းချုပ်တရေလွှာမှာဖော်ပြပါရယ်ပြီးကြတဲ့2019ခုနှစ်ကလည်းကဖြစ်ပွားခဲ့တဲ့တမတော်နယ်ရခိုင်တတော်အေတို့ချားတိုက်ပွဲတွေကြောင့်လူဦးရေ92850နီးပါးဟာယာယီစခန်း168ခုနဲ့လက်ခံလူမှုအတိုင်းဝန်းတွေဆီမှာနေထိုင်နေရစေဖြစ်တယ်လို့ရိုဟင်ဂျာ တတိယ4000 4000ဒီပါဟာလေ2012ခုနှစ်တည်းကယာယီစခန်းတွေမှာနေထိုင်နေရတယ်လို့ဆိုပါတယ်ရခိုင်ဒေသမှာတိုက်ပွဲတွေတစ်နှစ်ကြာကြာယာယီရထားခဲ့ပြီမြဲတိတ်မကြာခင်ကာလကမတော်ဒေသမှာ A နဲ့စစ်ကောင်စီတို့နှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့တဲ့အတွက်ကြောင်းတိုက်ပွဲတွေတကြောပြန်ဖြစ်လာမှာကိုဒေသခံတွေကစိုးရိမ်နေကြပါတယ်ရခိုင်ပြည်နယ်အရေးနဲ့ပတ်သက်ပြီးဂျပန်အစိုးရရဲ့မြန်မာနိုင်ငံအမျိုးသားပြန်လည်သိမြတ်ရေးအထူးကုဇလဲမစ္စတာဆာဆာကာဝါနဲ့ရခိုင်တပ်တော် AA ခေါင်းဆောင်တွေအွန်လိုင်းကနေ ပြည်ကြရေးပိုင်းကတွစ်ဆုံခဲ့ကြပြီးနှစ်ဖက်တည်းတွင်အနေနဲ့၎င်းပိုင်းနေအသွင်းအပြစ်ခတ်လုံးဝမလွတ်ကြဖို့တိုက်တွန်းပြောဆိုခဲ့တာလည်းရှိပါတယ်မြန်မာနိုင်ငံရဲ့လူသားချင်းစာနာမှုအခြေအနေဟာယုံရင်ဆိုးရလာပြီးပြည်ပကခတွေတိုးလာတာလုံခြုံမှုမရှိတာကိုဗစ် -19 ရောဂါနဲ့စီးပွားရေးကျဆင်းမှုကြောင့်လူပေါင်းသုံးတန်းကျော်အသက်ငယ်အကူအညီလိုအပ်နေတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုရေးရနဲ့အရေးပေါ်ကယ်ဆယ်ရေးဆိုင်ရာအကြီးအကဲကပြောဆိုထားပါဗျာ ဒီနဲ့နဲ့တိုင်းဒေသကြီးအတော်များများမှာတော့စစ်ကောင်စီတပ်တွေနဲ့ဒေသခံပြည်သူကာကွယ်ရေးတပ်တွေကြားပုံမပြင်းထန်လာတဲ့တိုက်ပွဲတွေကြောင့်လူသားချင်းစာနာမှုအခြေအနေတွေတွေဟာဆိုးရွားနေတယ်လို့ဆိုွားရယ်ခင်ဗျာ။ဖြေငွေပြန်မဆက်တဲ့စီဒီယန်ဝန်ထမ်းတွေကိုစစ်ကောင်စီကနိုင်ငံတော်ဘဏ္ဍာငွေအလွဲသုံးစားပြုလုပ်မှုနဲ့အရေးယူဖို့စီစဉ်နေပါတယ်။စီဒီယန်ဝန်ထမ်းတွေကတော့ဖမ်းဆီးအရေးယူမယ်ဆိုရင်လည်းတရားဥပဒေတွေတိုင်းဆိုင်သွားမယ်လို့ပြောဆိုပါတယ်ဒီသတင်းကိုတော့ခိုင်ပန်းတို့ကပြပူထားတာပါဗျာ။ အနာဒိစစ်ကောင်စီဟာအနေဒီအစိုးရလက်ထက်ကနိုင်ငံဝန်ထမ်းတွေကိုထုတ်ချီးပေးခဲ့တဲ့အတိုးမဲ့ဝန်ထမ်းနှလားစာချင်းငွေတွေကိုစီဒီအန်ဝန်ထမ်းတွေအနေနဲ့တခါတည်းအခြေပြန်ဆက်ကြဖို့စက်တိုက်ဖိအားပေးနေတာဖြစ်ပါတယ်။အခုခါမှာတော့စစ်ကောင်စီဟာချင်းငွေပြန်မဆက်တဲ့စီဒီအန်ဝန်ထမ်းတွေကိုနိုင်ငံတော်ဗဟနငွေအလွဲသုံးစားပြုလုပ်မှုနဲ့အရေးယူဖို့အတွက်တက်ဆိုင်ရာဌာနအလိုက်စည်းရင်းပြုစုခိုင်းနေတယ်လို့နန်းစီဒီအန်ဝန်ထမ်းတွေကပြောပါတယ်။ ซีเรียวนันนี่ก็รสกองสีโฉฉิงเหวียนแปนสะพุไม่ใช่ดูแฟนซีอะเยอยู่เหมือนกันเลยตะยาอุประดิย์ใต้หินไสตั้วเหมือนลูกเปียวบาเดเนี่ยตะยาอุประดิย์จาวตัวตั้วหินไสเดเพรเชอร์ตาไปแล้วปอนเนาะโหไม่ไปปอนเนาะเออปอนเนาะโหแต่ไปว่าตัวช่วยไม่ช่วยอะเนี่ยอะนะเลยช่วยไปเอออย่าหินไสไล่เลยนะปู่เอาตัวไม่ปลิว နိုင်ငံဝန်ထမ်းအတိုးမဲ့ချီးငွေနှလားစာဟာအန်အေဒီအစိုးရလက်ထက်ကကိုဗစ်ရောဂါကြောင့်နိုင်ငံဝန်ထမ်းတွေရဲ့မိသားစုတွေစားဝတ်နေရေးအဆင်ပြေဖို့အတွက်ထုတ်ချီးပေးခဲ့တဲ့ချီးငွေဖြစ်ပါတယ်။စစ်ကောင်စီကတော့စီလျံဝန်ထမ်းတွေအနေနဲ့ချီးငွေနှလားစာကိုအော်တိုဘလအကောင်မတခါတဲ့အခြေပြောင်းဆက်ကြဖို့အိန္ဒိယရောက်စားလိုက်ပို့ပြီးနောက်ချီးငွေပြန်မဆက်ကြတဲ့အတွက်ကြောင့်အရေးယူဖို့ပြင်ဆင်လာတာဖြစ်ပါတယ်။စစ်ကောင်စီကိုချီးငွေပြန်ဆက်ဖို့မရှိသလိုဖန်စီမယ်ဆိုရင်လည်းအများကြီးတူရင်းဆိုင်သွားမယ်လို့စီလျံဝန်ထမ်းတွေကတော့ပြောပါဗျာ။ စီဘောတ you ော့အစီအစဉ်မရှိပါဘူး။စီဘောဆိုတာလည်းလူတွေအကောင်နဲ့မဖြစ်နိုင်ဘူး။သူ့တို့စီမှာပြန်ရောအင်လုတ်ကိုဖမ်းမယ်ဆိုရင်အများနဲ့ပဲဒါမှမဟုတ်စီဘောတို့ကပင်းအစီအစဉ်ကတော့လုံးဝမရှိဘူးပေါ့နော်။စီဒီအန်ဝန်ထမ်းတွေဟာစစ်တပ်အနာသိမ်းပြီးနောက်အလုအကထုတ်ပယ်ခံထားရတာဖြစ်ပြီးလစာမရတော့လို့မိသားစုစားဝတ်နေရေးအပါအဝင်ဘဝရည်တည်မှုခက်ခဲနေတာကြောင့်ခြေွေပြန်ဆက်ဖို့မဖြစ်နိုင်ဘူးလို့စီဒီအန်ဝန်ထမ်းတအုကပြောပါဗျာ။ စာတော့ထရတယ်စာတော့ထရတယ်ဟိုညကဟိုစောင့်နေရမှလည်းလက်ရှိဘဝရောရုပ်ပိုင်းအရရောတို့သူငယ်တွေပြန်ဆန်ပြန်ဆန်နိုင်ဖို့ဆိုရတယ်သိကြမလို့လဲအောင်နောက်သူကဒါကကျွန်တော်တို့တရားမှုအစိုးရလိုဆက်မတ်ထားတဲ့ကြောက်ကျွန်တော်တို့တို့ကိုပြန်ဆက်เสียကြတောင်းလင်းရှိပြာနာသိန်းစီကောင်စီကအော်တိုဘာလကောင်ကစပြီးနန်းစီရီယန်ဝန်န်းတွေစီကနေချီးငွေတွေစတင်ဖြတ်တောက်ခဲ့တာဖြစ်ပါတယ် အခုအခါမှာချင <monastery> ်းငွေပြဲမဆက်တဲ့စီဒီယံဝန်ထမ်းတွေကိုအေးအေးယူဖို့လှူဆောင်လာတာဖြစ်ပါတယ်မြန်မာနိုင်ငံမှာတော့စစ်တပ်အာဏာသိမ်းမှုကိုဆန့်ကျင်ပြီးအကြမ်းမဖက်တဲ့ညိမ်းတဲ့အာနာဖီဆန်ရေးစီဒီယံလှူဆောင်ထားတဲ့နိုင်ငံဝန်ထမ်း၄သိန်းကျော်ရှိနေတာဖြစ်ပါတယ်ကျမတို့ခိုင်ပန်းနူပါရောမလား၁၆နှစ်နေမှာကြာရောက်တဲ့ဒဇမုံလာပြည့်နှစ်မှာမြန်မာနိုင်ငံဆိုင်ရာဂျာမန်တန်ရုံတာဝန်ခံအချီကဲဂျော့ရှူးဂရက်ကရှီရဂုံစီဒီကိုတွားရောက်ပြီးစီမီထုံးညီတဲ့ ပုတပုန်ရဲ့အတူသုတောင်းစကားပါထပါဗါလေ။အဲကယောဂဝေဒနာအပြင်လက်ရှိဖြစ်ပေါ်နေတဲ့အကျံဖမှုတွေကြောင်းထိကိန်းနဲ့နာတဲ့သူတွေအားလုံးအတွေ့ဒီကနေ့ဖျားမှာစီမီထွန်းညီပူဇော်ပေးခဲ့ပြီးနေစဉ်ရက်ဆက်ရုံးကန်တုံးလှန်နေကြတဲ့သူတွေအတွေ့သုတောင်းပေးတယ်လို့ဆိုပါတယ်။အဲဒီအပြင်ဒီနှစ်တစားနိုင်ပွဲတော်ကကန်ကြမာစိုးတွေကိုမောင်းထုတ်နှိမ်နှင်းပေးပြီးမြန်မာနိုင်ငံသားအားလုံးထူးမြတ်ညီညွတ်တဲ့တစားနိုင်အခါသမယဖြစ်ပါစေကြောင်းလည်းသုတောင်းပေးခဲ့တာကိုတွေ့ရပါဗါ။ ချေတော့ကြည်တော်ကူတစားမို့လာဆန်း၁၄ရက်အဖိမ့်နေနဲ့လာပြနေတွေမှာမနေ့9ថ្ងៃကနေည9ថ្ងៃအချိန်ထိဖွင့်လှစ်ထားပြီမဲ့ကန္တာတော်ထိန်ဂဘကအဖွဲကနေ့စဉ်ជីမူကျင်းပအနေဖြစ်တဲ့မတူတင်ကန်းရက်လုတ်ပြိုင်ပွဲကူတော့အခုနှစ်မှာကျင်းပပြုလုပ်ချေမရှိပါဘူးခင်ဗျာ ရလငဘာတဲ့ယ태ကိုဗစ် -19 အတပြွလူနာအစ်စ်960နီးပါးနဲ့ထမှန်သေးဆုံးတဲ့သူ14ယောက်ရှိခဲ့တယ်လို့စစ်ကောင်စီရဲ့အောက်ခံကြံ့မာရေးဝန်ကြီးဌာနကဒေါ်မာလာဆက်ရှိရနေ့ညပိုင်းမှာသတင်းထုတ်ပြန်ပါရတယ်။ဒီစစ်စစ်မှုဟာအာဏာဖီဆန့်လှုပ်ရှားမှုစစ်ရဲမှာပါဝင်နေကြတဲ့စေယုံတွေတခွဲဆက်နှက်ခံရမှာမပော်ဝင်ပဲစေုပ်စုရလက်အောက်ခံတပ်မတော်စေယုံတွေအများစုမှာဆန့်သက်ဆစ်ခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့ရောဂါကုဆမှုရဲ့တိကျတဲ့ပမာဏအတိုင်းအဆကိုမသိနိုင်ပါဘူး။စစ်ကောင်စီရဲ့အောက်ခံဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာတော့ပြီးခဲ့တဲ့24နှစ်အတွင်းတခွဲနမူနာ 209895ကုကိုစစ်စေးတဲ့ခါမှာယောဂကုဆက်မှုအတက်989ယောက်တွရှိခဲ့တာဖြစ်ပြီးပိုးတွရှိမှုနှုန်း1.36%ရခဲ့လို့ရှိပါရယ်ယောဂပြလဲပြောက်ကင်းလာလို့ဆေးရုံကစင်းဝင်ရတဲ့သူအခြေတော့1100နဲ့10ယောက်ရှိတယ်လို့ဆိုပါရယ်လက်ရှိအချိန်ထိမြန်မာနိုင်ငံမှာ Covid-19 ကုဆက်ခံခဲ့ရတဲ့သူစုစုပေါင်း93600 146ယောက်ရှိပြီးသေဆုံးတဲ့သူအခြေတော့18099ယောက်ရှိပါရယ်ခင်ဗျာ ထိုင်ဝမ်သမတခြိုင်အင်းဝယ်ဟာအမေရိကန်ရဲ့စီးပူပေါင်းစတော်ရမျက်မှုကလုံမလာဆစ်ရှိရနေ့ကချီတူလိုက်ပါလေ။ထိုင်ဝမ်ရဲ့တရုတ်ပြည်မာကြီးအစိုးရအကြတင်းမာမှုတိုးနေတဲ့ချိန်မှာထိုင်ဝမ်ကာကွယ်ရေးတိုးမြှင့်မှုအမေရိကန်ရဲ့အကူအညီနဲ့အစင်းမြင်ထားတဲ့ဆစ်စစ်စတင်တိုက်ခိုက်ရေးလေရင်ကိုသမတကတောင်းရင်ပေးလိုက်ပါလေ။ဒေတာတွေမှာအမေရိကန်ရဲ့တရုတ်စစ်တပ်တွေမကြာခဏဆေးလေးကျင့်နေတာမှုဒီမိုကရေစီနှိကြအုတ်ချုပ်နေတဲ့ထိုင်ဝမ်ရဲ့ပတ်သက်လို့အကြတဲ့ကနေပြပခါဖြစ်လာမှာကိုစိုးရိမ်နေကြတာပါ။ တရုတ်ပြည်မကြီးအစိုးရကထိုင်ဝမ်ကိုသူ့ပိုင်တဲ့အဖြစ်အခိုင်အမာပြောဆိုနေပါလေ။အမေရိကန်ဟာထိုင်ဝမ်ရဲ့တည်ငြိမ်သက်ဆိုင်ရင်မရှိပါဘူး။ဒါပေမဲ့ထိုင်ဝမ်ရဲ့အကြီးဆုံးနိုင်ငံကာကျောက်ထောက်နောက်ခံနဲ့လက်နက်ပံပိုးတူလေးဖြစ်ပါလေ။အမေရိကန်ဒေါ်လာ3,660ဘီလီယံတန် F16 တိုက်လေယာဉ်အစဉ်မြင့်တဲ့ယေလုပ်ငန်းတွေကို Lord Modern Corporation နဲ့ထိုင်ဝမ်လေကြောင်းအကတာလုပ်ငန်းဖြန့်ဖြူးရေး Corporation တို့ဥဆောင်ခဲ့ပါလေ။ထိုင်ဝမ်ဟာ141 F16 AV चलिए जिनरी को एफ सिस्टम 3ไต่เลยขึ้นผิดออกตื่นป้องเกไปอคูรอเลย64ซินกูอสินเหนิ่มไปบีเตยုတ်เลดกูปู่กองกองหินไส่นได้บุเลจาวนี้ปัญญาอัตตตวยลักษณะตวยเนี่ยเรดาร์สนิทตวยปาได้นอกแท66ซีสากูหมาอยู่ทาบีลูกเลยไรเตอร์ตระเถฐานะก็บยสูบออกนะครับ အစတံပီလာအသင်းစုကိုပြောင်းရွှေ့သွားခဲ့တဲ့နီပြစတီဗင်ဒရက်နေရာမှာအသင်းရဲ့ကစားသမားဟောင်းဘန်ဗရိုကရော့စ်ကိုအစားထိုးခံလိုက်ပါရယ်ရိန်တာအသင်းရဲ့၁၈ဦးမြောက်နီပြအဖြစ်မှတ်တမ်းဝင်ခဲ့တဲ့네တာလန်လက်ရွေးစင်ကစားသမားဟောင်းဘန်ဗရိုကရော့စ်ကရိန်တာအသင်းကိုနီပြတအူအဖြစ်ပြောင်းလာရတဲ့အတွက်ဂုံယုံမှုတလိုအလွန်လဲစိတ်လှုပ်ရှားမိတဲ့အကြောင်းပြောစုခဲ့ပါရယ်ခင်ဗျာဒီခုမြို့ပြတန်ကြားရေးညနေပိုင်းတထိနောက်ဆုံးရရှိထားတဲ့မြမတဲ့တဲ့အကောင့်တဲ့တဲ့အားကစားတဲ့တဲ့တွေကိုတင်ဆက်ပေးခဲ့တာပါကျွန်တော်အောင်သူပါ